ကုမြို့နယ်မှာရှိတဲ့ပြည်သူတွေရဲ့လိုအပ်ချက်တွေကိုဖြည့်ပေးနိုင်မဲ့ကိုယ်စားလှယ်လောင်းကိုရွေးချယ်သွားမယ်လို့ပထမအဦးဆုံးမဲပေးမဲ့အမှုပညာရှင်တွေကပြောဆိုပါတယ်ဒီသတင်းကိုခင်းကျင်းချက်ကပေးပို့ထားတာပါအခုဆိုရင်2020အထွေထွေရွေးကောက်ပွဲကျင်းပဖို့ရက်အနည်းငယ်သာလိုပါတော့တယ်။ကိုဗစ်ကာလမှာကျင်းပရတဲ့ရွေးကောက်ပွဲဖြစ်တာကြောင့်မဲယုံတာဝန်ရှိသူတွေရောမဲပေးမဲ့ပြည်သူတွေပါကျန်းမာရေးဌာနရဲ့ညွှန်ကြားချက်နဲ့အညီမဲပေးကြရမှာပါ။ပထမဆုံးမဲပေးမဲ့အဆိုတော်လူငယ်တွေကလည်းကုမြို့နယ်ကပြည်သူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးတဲ့ကိုစလဲလောင်းကိုရွေးချယ်မဲပေးကြမယ်လို့ပြောပါရတယ်။ကိုမြို့နယ်ကကိုစလဲလောင်းကြီးကတော့အထူးသဖြင့်ပေါ့နော်။အစမျိုးဒီရက်ကကလူတွေကိုပြည်သူတွေကိုပြန်လည်ပြီးကြည့်ရသူပေါ့နော်ပြည်သူတွေရဲ့လိုအပ်ချက်တွေဖြည့်ဆည်းပေးရသူမျိုးပြီးလို့ရှိရင်တခါရလို့ရှိရင်ဒီပေါ့နော်အနိုင်ငံတော်ကချပေးလာတဲ့အရာတွေမှန်သမျှကသူမျိုးဒီပြည်သူရောက်ရှိနေတာမရောက်တာရှိရယ်ပေါ့နော်အဲ့လိုမျိုးအဲ့လိုချွင်ရင်တည်းကိုဖြည့်စီပေးမဲ့သူမျိုးကိုဒီမှာလူရှိပါလေရှင်။ဒီကမှာကိုယ်စလဲက3မျိုးပေါ့နော်။အဲကိုယ်စလဲ3မျိုးကတော့မျိုးနယ်ရဲ့တိုင်းရဲ့လွတ်တော်ရဲ့ဆိုရှိရပါတော့။အဲကိုယ်စလဲ3မျိုးထဲမှာနေပြီးတော့တညံ့နေအဲလူအကူရမယ်ပြီးအခက်အခဲတွေကိုလည်းထပ်တူခံစားပေးနိုင်ပေးပေါ့နော်။ထပ်တူခံစားမယ့်အခြေအနေတွေပြီးတော့အဲစီးပွားရေးလူမှုရေးပညာရေးဘာသာရေးပေါ့နော်။ဆက်စုံပေါ့။အကုန်လုံးအတွက်အကူလို့ရမယ်ယုံကြည်လို့ရမယ်ဒီလူဘက်ကနေမှမရက်တည်ပေးမယ်။အဲ့လိုမျိုးကိုယ်တိုင်မျိုးပါရှိဟုတ်ဒါအပြင်အရေးကြီးကဝေတီတုံးကမဲဆန္ဒနဲ့ပြင်ပရောက်နေတာကြောင့်အခုမှပထမဆုံးမပေးရမဲ့ပြည်သူတွေလည်းရှိနေပြီးကိုဗစ်ကာလဖြစ်တာကြောင့်တချို့ကတော့မနက်စောစောမဲသွားပေးကြမယ်လို့ပြောပါတယ်ပထမဆုံးမဲပေးတဲ့တာအရင်နှစ်ကကြတော့အမကလေဟိုကအလုံးနဲ့ခီးသွားနေရလို့မပေးရလိုက်ဘူးအာအခုနှစ်ဒီနှစ်မှဒါပထမအဦးဆုံးပေါ့နော်မဲပေးတဲ့တာပေါ့အာဘယ်လောက်ထိညှော်လင်းထားလဲဆိုတော့အမဟိုလို easy ဟိုဘယ်လိုပြောမလဲဟိုဒီအရန်ဟိုဗာအာနာရှင်စနစ်ကိုအမားတော့မကြိုက်ဘူးလေပြောမှာအဲ့လိုမျိုးဆိုဒီမိုကရေစီအစစ်ပေါ့နော်အဲ့လိုမျိုးဗာပြောင်းလဲချိန်တန်လဲပုံစံမျိုးပေါ့အဲ့လိုမျိုးမျှော်လင့်ထားအခုကိုဗစ်ကြီးလည်းဖြစ်နေတော့ကျွန်တော်မနက်စောစောပေါ့နော်6နာရီမဲယုံဖွင့်မယ်ဆိုမနက်စောစောမဲသွားပြင်မယ်လို့စီစဉ်ထားတယ်အဲ့နောက်ပြီးတော့ဒီကျမကြီးပေါ့နော် MA ဆက်ကဒီထုတ်ပြန်ထားတယ်ထုတ်ပြန်ကြတယ်ကျွန်တော်လိုင်းနာမဲလိုင်းနာပြင်ကျွန်တော်လက်အိတ်ဒီဘိုင်းဆွမ်းမယ်အကုန်လုံးမယ်ပေါ့နော်ဆောစောစီမဲသွားပြီးတော့လေဟိုဘယ်လိုပြောရမလဲလူလည်းနည်းနည်းရှင်းမယ်လို့ထင်တယ်လေအဲ့တော့ကျမကြီးနေလည်းညီမယ်ထင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဆောစောစီမဲသွားပြီးတော့ပြင်ဆင်ထားတယ်ပေါ့အခုမဲပေးမှာကလာကမဲပေးမှာဘယ်လိုဖြစ်လဲဆိုတော့ကိုယ်ကလာဖြစ်တဲ့ကြောင့်ကျွန်တော်မတုတ်တိမက်ဆေ့ပေးရကြအဲ့ချိန်မှာဘာဖြစ်လဲလိန်နိုင်မှုတွေဖြစ်နေတယ်မဲကလူကတရားလူတယောက်တည်းပဲ3ရက်4ရက်မှာတော့ပြင်ကြရတယ်အဲ့ဒါကိုယ်ကဘယ်လိုကိုယ်တရားစနစ်ကြလို့တင်တယ်လို့ထင်တယ်ပြီးတော့မဲပေးတဲ့ချိန်မှာကိုယ်ရက်ွက်ဖွင့်ပြိုးရတဲ့ကောင်းကောင်းတဲ့ပါတီကိုရွေးချယ်ပြီးမဲပေးတင်တယ်လို့ထင်တယ်ဒါကိုရောက်ကမှာအရင်ဘယ်ပါတီကပိုကောင်းတယ်ကိုပဲဆက်စမ်းကြည့်ကြည့်ပါဆိုတော့ဒါကြောင့်ကိုရောက်ကတော့ကောင်းမွန်တဲ့ပါကိုစလလောင်းကိုရွေးပြီးတော့မဲပေးတင်တယ်ကျွန်တော်ထင်တယ်မှာရွေးကောက်ပွဲလက်ဆောင်ကြီးတဲ့အဖွဲ့ကြီးတွေရဲ့စတန်းအရလူငယ်အများစုကရွေးကောက်ပွဲမှာမဲပေးကြမယ်လို့ပြောပါရတယ်။ဒါအပြင်အများစုကလည်းကိုဗစ်ရောဂါကရွေးကောက်ပွဲရဲ့အဟံအတားဖြစ်နိုင်တယ်လို့လည်းဖြေဆိုကြပါရတယ်။မြန်မာနိုင်ငံမှာမဲပေးမဲ့အသက်18နှစ်ကနေ25နှစ်အတွင်းလူငယ်9000ခန့်ရှိပါတယ်။ကျွန်မခင်ငယ်ညမှာ